UAB with you on your journey of life. မေလာလေးရဲ့မနေ့ကမိုးရသောမှုကြောင့်ရန်ကုန်မြို့နေရာတော်တော်များများမှာရေကြီးရေလျှံမှုတွေဖြစ်ပွားခဲ့ပါတယ်။ရေကြီးရေလျှံမှုတွေဖြစ်နေချိန်ရန်ကုန်မြို့ယူစနာပလာဇာရှိကတက်တိုင်အောင်မှာအမျိုးသားတအုပ်တက်လိုက်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။မိုးရေရွာသွန်းပြီးယူစနာပလာဇာရှိရေကြီးနေချိန်မှာလမ်းမေးတက်တိုင်အနီးကဖျက်လျှောက်စင်တက်လိုက်ခဲ့တာဖြစ်ပြီးအနီးအနားကလူတွေဝိုင်းဝန်းကူညီကယ်ဆယ်မှုကြောင့်အသက်အန္တရာယ်တော့မရှိခဲ့ဘူးလို့မျက်မြင်တွေ့ရှိသူတအုပ်ကအခုလိုပြောပါတယ်။အဲကောင်လေးကရိုင်းလမ်းလျှောက်သွားတယ်လျှောက်တော့မိုင်းတော့អော်တယ်ဒီဘက်ကကူကူသူကမကြောက်အကြာအရာမာကြီးတို့ကအကြာတော့သူ့ကိုသွားနေတယ်အဲ့နားလဲရောက်လဲရောက်ပေါ့တက်တိုင်းနားလဲရောက်ပေါ့သူလဲသွားလဲအခလေးလေးတော့ကဝလုံးနဲ့ဖူးပြီးတော့ကင်လိုက်အဲ့မသေးဘူးသေးတာတော့ချက်ချင်းပဲလေ3မိနစ်လောက်ပဲကြာပြန်ဆဲလို့လဲပြီးတော့သူတို့ချက်ချင်းရောက်လာဒီဒီကတော့ချက်ချင်းကိုသုံးမိနစ်နဲ့လေးသူမြင်သူတို့ရောက်လာမှသူဒီလူသေးသွားမှာပေါ့ဒီနားကလူတွေရှိတဲ့လူတွေဖြစ်ဖြစ်ချင်းကင်လိုက်တာပေါ့ကင်လိုက်တဲ့အခါကျတောင်းလောင်းနေကြတော့သူရောက်လာပါတယ်ချက်ချင်းပဲရောက်လာတယ်ရေးပေါ်ကားတွေပါတယ်ရောက်လာဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်မှာတော့သက်ဆိုင်ရာတာဝန်ရှိသူတွေရောက်ရှိလာခဲ့ပြီးအန္တရာယ်ရှိတဲ့လျှက်စစ်တပ်ကြိုးတွေကိုရှင်းလင်းမှုတွေပြုလုပ်ခဲ့တယ်လို့လည်းသိရပါဗျ။မိုးရွာဒီကာလမှာလျှက်စစ်တက်လိုက်မှုအန္တရာယ်တွေနောက်ထပ်မဖြစ်ပွားအောင်တပ်တိုင်းနဲ့တပ်ကြိုးပြည့်ပြည့်မှုတွေလှုပ်ဆောင်မှာဖြစ်ပြီးလျှက်စစ်အန္တရာယ်အသိပညာပေးမှုတွေကိုလည်းစာသင်ကျောင်းတွေမှာပြုလုပ်ပေးနေတယ်လို့တာဝန်မြို့နယ်လျှက်စစ်ရုံးရဲ့တာဝန်ရှိသူတဦးကပြောပါဗျ။2015-2016 ဘဏ္ဍာရေးနှစ်ဧပြီလကနေဒီဇင်ဘာလအထိ6လအတွင်းတက်လိုက်မှုပေါင်း152မှုဖြစ်ပွားခဲ့ပြီးလူ140သေဆုံးက36ဦးဒဏ်ရာရရှိခဲ့ပါတယ်။2014-2015ဘဏ္ဍာနှစ်မှာတော့တိုင်းငံလုံးတက်လိုက်မှုပေါင်း244မှုဖြစ်ပွားခဲ့က209ဦးအသက်ဆုံးရှုံးပြီး89ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။